လျှောက်ချင်တယ်ဘယ်ကိုရောက်နေလဲမစင်စားဘူးကွယ်အိုးချစ်ရဲ့သွားကြစို့လာနှစ်ယောက်တည်းချင်းလေးညီနေတွေ့ကြည့်ကိုသိတော်မှာပဲချစ်သူရဲ့ပြေကလေးဖြစ်ချင်တယ်ဒီလိုချစ်နေတာတို့မသွားလားကွယ်အိုးခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရကြတယ်အခုတော့ကိုသိလို့ချင်နေကျွန်တော်တို့လည်းခုလောက်ဆိုလွန်လို့နေမယ်